မင်္ဂလာပါ K Zee Facebook နဲ့ YouTube Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးမှာကတော့တေးဂီတနဲ့ပတ်သက်တဲ့ English ဝါဟာရများအကြောင်းပဲဖြစ်ပါတယ် Okay စလိုက်ရအောင်ပထမဦးဆုံးတေးဂီတကိုတော့ English လို့ MUSIC Music တေးဂီတ MUSIC Music တေးဂီတတချင်းကိုတော့ SONG Song တချင်း SONG Song တချင်းရေးတဲ့သူရှိတယ်တချင်းရေးတဲ့သူကို SONG Song COMPOSER Composer Song Composer တချင်းရေးသူ SONG Song COMPOSER Composer Song Composer တချင်းရေးသူတေးဂီတပညာရှင်ဆိုတာရှိတယ်တေးဂီတပညာရှင်တွေကို English လို့ MUSICIAN Musician တေးဂီတပညာရှင် MUSICIAN Musician တေးဂီတပညာရှင်တချင်းဆိုတဲ့သူဆိုတာရှိတယ်တချင်းတွေကိုဆိုတဲ့သူ English လို့ VOCALIST Vocalist အဆိုတော့ VOCALIST Vocalist အဆိုတော်ကိုနောက်တစ်မျိုး SINGER Singer အဆိုတော် SINGER Singer အဆိုတော်တချင်းဆိုရင်တီးလုံးတီးပေးတဲ့သူတွေရှိတယ်ဒီထဲမှာဂီတာတီးတဲ့သူကို GUITARIST Guitarist ဂီတာတီးသူ GUITARIST Guitarist ဂီတာတီးသူစန္ဒယာတီးတဲ့သူကို PIANIST Pianist စန္ဒယာတီးသူ PIANIST Pianist စန္ဒယာတီးသူတယောထိုးတဲ့သူကိုတော့ VIOLIST Violist တယောထိုးသူ VIOLIST Violist တယောထိုးသူတီးဝိုင်းမှာဘုံနေတီးတဲ့သူ drum တီးတဲ့သူကိုတော့ DRUMMER Drummer drum တီးသူ DRUMMER Drummer drum တီးသူပရိသတ်ဆိုတာရှိတယ်ပရိသတ်ကိုတော့ English လို့ AUDIENCE Audience ပရိသတ် AUDIENCE Audience ပရိသတ် Okay ကျွန်တော်နဲ့အတူအတန်ထွက်လေးတွေတစ်ခေါက်လိုက်ပြောကြည့်ရအောင်ပထမအဆုံးတစ်လုံးကတော့တေးဂီတကို English လို့ Music တချင်းကို Song တချင်းရေးတဲ့သူတွေကိုတော့ Song Composer တချင်းရေးသူတေးဂီတပညာရှင်ကို Musician တချင်းဆိုတဲ့သူကို Vocalist အဆိုတော့နောက်တစ်မျိုး Singer အဆိုတော့တီးဝိုင်းနေမှာဂီတာတီးတဲ့သူရှိတယ်ဂီတာတီးတဲ့သူကို Guitarist ဂီတာတီးသူစန္ဒယာတီးတဲ့သူကို Pianist စန္ဒယာတီးသူတယောထိုးတဲ့သူကိုတော့ Violist drum တီးတဲ့သူကို Drummer drum တီးသူပရိသတ်ကို Audience ဟုတ်ကဲ့ပါဒီသင်ခန်းစာဗီဒီယိုလေးကိုသဘောကျနှစ်သက်တယ်ဆိုလို့ရှိရင်တော့ like and share လေးလုပ်ခဲ့ပေးကြပါဦးเนาะဒီဗီဒီယိုလေးနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ရဲ့အမြင်ကိုလည်း comment မှာရေးခဲ့ပေးကြပါဦးเนาะ Okay K Zee Facebook နဲ့ YouTube Channel ကနေဒီလိုသင်ခန်းစာဗီဒီယိုတွေကိုအမြဲတမ်းပုံမှန်တင်ဆက်ပေးနေမှာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ K Zee Facebook နဲ့ YouTube Channel ကို like follow subscribe လေးလုပ်ခဲ့ပေးကြပါဦးအားလုံးကိုကျေးဇူးတင်ပါတယ်